နောက်ဆုံးအချိန်လေးခင်ဗျာဒီ URS ရထုတ်ပြန်ထားခြင်းညနေပတ်သက်ပြီးတော့အစိုးရကိုအကြောင်းကြားထားရမှာရှိပြီလားခင်ဗျာမရှိသေးဘူးကကျွန်တော်တို့ကအဲ့မှာ TNL လေးကပြောတဲ့သတင်းရယ်အဲ့ AA ဖော်ဝင်တရားရယ် Facebook မှာတင်လာနေမီဒီယာတွေယူလက်ဟာရယ်ဒါပဲသိရတယ် official ကျွန်တော်တို့မသိရသေးပါဘူးထုတ်ပြန်ကြတယ်သူတို့လည်းထုတ်ပြန်ထားရှိပါတယ်ခင်ဗျာသူတို့ကအစိုးရနဲ့ company နဲ့ဆွေးနွေးမယ်ဆိုတာနဲ့ပတ်သက်ပြီးတော့ blue note ဆက်တွဲလုပ်ဖို့အစိုးရစီစဉ်ထားရှိလက်ခင်ဗျာသူတို့ဟာတခုတည်းနဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့သဘောထားမှချက်ပြေးလို့မရဘူးဒါရှင်းရှင်းလင်းလင်းမရှိဘူးသုံးချက်မရှိဘူးနံပါတ်1ကဒီဘူဝါကရက်တီချက်စာတန်းဆိုတာဘာမှဘာမှမသိဘူးဒါအစိုးရကြီးပို့မယ်လေကျွန်တော်တို့ဒီမှာတော့အခုချိန်ထိမရသေးဘူးအဲစာတန်းမှာဘာတွေပါလို့ဘာတွေမှန်းလည်းမသိဘူးနံပါတ်2ချက်ကအဲ့မှာပါတဲ့ခုနှစ်ဖွဲ့ဆိုတာလေ UNSC မှာပါတဲ့အဖွဲ့တွေလည်းပါနေတယ်အဲ့တော့ UNSC ကဟိုတလောကပဲ NCA လမ်းကြောင်းတိုင်းသွားမယ်ဆိုပြီးတော့ချင်းမိုင်မှာဆုံးဖြတ်ထားတာကျွန်တော်တို့သိရတယ်အဲ့တော့အဲ့ဒီဖွဲ့တွေရဲ့သဘောထားလည်းကျွန်တော်တို့ကမသိရဘူးအဲ့ဒီဖွဲ့တွေရဲ့မီဒီယာကိုပြောတာကိုတဆင့်ထုတ်ပေါ်ပြောကြတာကိုကျွန်တော်တို့ချင်းချင်းလေးလည်းမသိရတယ်နံပါတ်3ချက်ကဒီကောမဒီဥပွဲတာတွေအမူစင်းတွေသူအတွေ့အမှုပါညာဆိုတဲ့အဲ့ဒါတွေလည်းဟိုမီဒီယာကိုပြောနေတာ TNL ကတချို့ပြောနေတာကျန်တဲ့ဖွဲ့တွေကဘာမှမပြောအဲ့တော့ဘယ်သူပါဘယ်လိုဖွဲ့ဘယ်လို organize လုပ်ဘယ်လိုစုဖွဲ့တယ်ဆိုတာလည်းကျွန်တော်တို့ချင်းချင်းလေးမရှိဘူးအဲ့ချင်းချင်းလေးလည်းမရှိတဲ့ဒီအနေအထားမှာကျွန်တော်တို့ဒီဘက်မှာသူရရဲ့သဘောထားတရားဝင်ယက်တီချက်သဘောထားဆိုတာပြောဖို့ဆိုတယ်ဟိုပြောဖို့လည်းမှတ်ချက်ပေးဖို့လည်းခက်ပါတယ်ဆိုတော့ကျွန်တော်တို့ပြောထားတာဖြစ်ပါတယ်ဒါဆိုရင်ငင်းငယ်လမ်းကြောင်းကလုံးဝပိတ်သွားပြီဆိုတဲ့သဘောမျိုးတော့ပြောလို့မရသေးဘူးခင်ဗျာဟိုယက်တီချက်ကျွန်တော်တို့ကတကားပိတ်တဲ့အာမျိုးဘာလို့မဟုတ်ဘူးကျွန်တော်တို့ကအများအားဟိုငင်းငယ်တကားဖွင့်ထားတယ်ဖွင့်ထားတဲ့အချိန်မှာတိုက်ပွဲတွေဖြစ်တဲ့အချိန်မှာလည်း NRBC ဥက္ကဋ္ဌအနေနဲ့ကြေညာချက် statement နှစ်ဆောင်ထုတ်ထားပြီးသားထုတ်ထားတဲ့အချိန်မှာကျွန်တော်တို့ရဲ့ယက်တီချက်အစိုးရရဲ့ယက်တီချက်သဘောထားကတော့ရှင်းတယ်အဲ့ဒါသုံးချက်ပဲနံပါတ်1ကရနေကိုင်ပြီးတော့ကြေညာရေးဖြည့်ရှင်းတယ်ဖြည့်ရှင်းတဲ့အခါမှာလွတ်လပ်ရပြီးကြတိုင်းနှစ်ခုနှစ်လောက်ရှိနေပြီအချိန်မထွက်ဘူးနံပါတ်2ချက်ကဒီဟာတွေကိုဖြည့်ရှင်းဖို့ဆိုရင်နိုင်ငံရေးဆွေးနွေးညှိနှိုင်းမှုဆက်စပ်ညှိနှိုင်းမှုလုပ်မှရမယ်အဲ့ဒါမှပဲအဖြေထွက်မယ်ဆိုတာရှိတယ်နံပါတ်3ချက်ကတော့ဒီအစိုးရအနေနဲ့ဒီတိုက်ခိုက်မှုတွေရပ်ဆဲပြီးတော့တွေ့ဆုံဆွေးနွေးလမ်းကြောင်းကိုတွားအောင်ဆိုပြီးတော့ကျွန်တော်တိုက်တွန်းတယ်အဲ့အတွက်လည်းကျွန်တော်တို့ကဟိုတိုင်းသားလက်နက်ကိုဖွဲ့ပြီးအားလုံးကိုငင်းငယ်တကာဖွင့်ထားတယ်ဆိုကျွန်တော်တို့ကဒီအဓိကဒီ message သုံးခုကိုပေးထားတာဖြစ်တယ်ခုနပြောတဲ့ပန်ခန်းပြင်ညာချက်ကတော့ကျွန်တော်တို့လည်းခုနပြောတဲ့အချက်၃ချက်ရဝေဝေဝါးဝါးဖြစ်နေတဲ့ပုံမှာကျွန်တော်တို့ကဘာမှအတိအကျပြောလို့မရသေးပါဘူး။နောက်ဆက်တွဲအစိုးရငင်းငယ်ကော်မရှင်အဖွဲ့အနေနဲ့ဘယ်လိုများဆက်လုပ်သွားဖို့ရှိရလို့ကျွန်တော်သိနိုင်မလဲခင်ဗျ။အစိုးရငင်းငယ်ကော်မရှင်ကတော့တောက်လျှောက်သွားနေတယ်တရားဝင်တော့ကျွန်တော်တို့သတင်းထုတ်တာရှိတယ်သတင်းမထုတ်တာရှိတယ်အတွေ့အကြုံဆွေးနွေးညှိနှိုင်းလမ်းကြောင်းမှာတော့ကျွန်တော်တောက်လျှောက်ဟိုဆက်ဆက်ဆောင်ရနေတာဖြစ်တယ်။ဒါဆိုခုလိုမျိုးအခြေအနေရောက်သွားတဲ့အချိန်မှာကျွန်တော်မေလအတွင်းမှာလည်း20ရာစုပြည်လုံးညီလာခံဆက်ပြီးကျင်းပမယ်ဆိုတော့နောက်ဆုံးခုနောက်ဆုံးအချိန်တွေကဘယ်လိုများဆက်ပြီးကြိုးစားဖို့အခြေအနေရှိပါလဲခင်ဗျ။အစိုးရအနေနဲ့အဲ့ဒီဖွဲ့တွေပါလာအောင်ပေါ့။အဲ့ဖွဲ့တွေပါလာအောင်ဆိုအဲ့မှာကျွန်တော်တို့ဒီဘက်မှာဟို UNFC DBN နဲ့ကျွန်တော်တို့ညှိနှိုင်းနေတာရှိတယ်။အဲ့ဒါလည်းမကြာခင်မှာကျွန်တော်တို့ DBN နဲ့တွဲဆုံဆွေးနွေးဖို့ဟိုရက်တွေပါတယ်။နှစ်ဖက်ညှိနေတယ်။အဲ့ဒါလည်းဟိုအများဆုံးဆွေးနွေးညှိနှိုင်းဖို့ကျွန်တော်တို့ဆောင်ရွက်နေတယ် DBN နဲ့။ DBN နဲ့ကကျွန်တော်တို့ကမူလကအချက်ရှိချက်ပေါ့နော်အချက်ရှိချက်တောင်းပုချက်အချက်ရှိချက်ပေါ့ကျွန်တော်တို့ရန်ကုန်မှာဆွေးနွေးတယ်ဆွေးနွေးတဲ့အပေါ်မှာနှစ်ဖက်နှုတ်နှစ်ဖက်သဘောတူလက်ခံနိုင်တဲ့မူဝါးဖြစ်ပေါ့နော်မူဘာဝါမူပိုင်းရသဘောတူလက်ခံနိုင်တဲ့နေသားတစ်ခုရောက်ပြီနောက်တဲ့အချိန်မှာကျွန်တော်တို့အသေးစိတ်ဆက်ပြီးတော့လုပ်ရမယ့်ဟာတွေရှိတယ်တစ်ဖက်တစ်ခုကပါလဲဆိုတော့ GNC ပဲတစ်ဖက်ကပါလဲဆိုတော့ကျွန်တော်တို့နိုင်ငံရေးဆွေးနွေးမှုမူပေါင်းကိစ္စအဲ့နှစ်ခုကိုကျွန်တော်တို့လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ကDBN နဲ့နှုတ်နှစ်ဖက်သဘောတူညီချက်ရတဲ့အဆင့်ကိုရောက်ထားတယ်အဲ့ဒီဟာကိုလည်းကျွန်တော်တို့ကဆက်ပြီးတော့ဘာလို့အများဆုံးတက်ဆုံးဆွေးနွေးဖို့နှုတ်နှစ်ဖက်ကျွန်တော်ဆက်သွယ်ပြီးတော့ရက်သမတ်ဖို့ဆောင်ရနေတယ်ကျွန်တော်ကသိရတယ်။ဟိုဘက်မှာလည်းကျွန်တော်တို့အခုလက်ရှိတိုက်ပွဲတွေဖြစ်နေတယ်ပေါ့နော်။အဲအမြောက်ပိုင်းမဟာမိတ်ဆိုတဲ့အဖွဲ့အစည်းနဲ့လည်းပတ်သက်လို့လည်းသူဆောင်ဆွေးနွေးအခြေရှာမယ်ဆိုတဲ့မူဝါဒအတိုင်းကျွန်တော်တို့ကတော့ရှိတယ်။ဥစ္စာတွေကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ